မင်္ဂလာပါမိကနေပြန်လည်ကျေးဇူးလိုက်ပါတယ်ပရိသတ်ကြီးရှင်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကနေချက်ကဘီယန်ဂျီရဲ့ဒေါက်တာရီယာမြန်မာနိုင်ငံကိုရောက်ရှိလာပုံနဲ့ကနေချက်ကဘီယန်ဂျီရဲ့စီဒီတော်ကြီးကဘာကြောင့်ပျက်စီးသွားရလဲဆိုတဲ့အကြောင်းနဲ့အိန္ဒိယနိုင်ငံမြောက်ပိုင်းရောဘယ်ကြောင့်တာနာကွယ်ခဲ့ရလဲဆိုတဲ့အကြောင်းကိုဘဝတုဒ္ဒရစရာအဖြစ်ဝေမျှပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလင့်ကိုအဆုံးထိကြည့်ပြီးအတူတူလိုက်ကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်အခုခါမှာတော့အဲဒီဗုဒ္ဓရှင်တော်ရဲ့တရိယာဓာတ်တော်အဆွေတွေကိုပါကစ္စတန်ပြည်အနောက်မြောက်ပိုင်းပေရှဝါမြို့မှာရှောက်ဝေတူးဖော်ရရှိခဲ့ပါတယ်။တန်တီနဲ့တလင်းချုပ်ထံမှာတော့မြတ်စွာဘုရားရဲ့အယိုးတော်ထက်အပိုင်စာ၃ခုပါဝင်တယ်လို့ဆိုကြပါတယ်။ဒေဝပုထရလို့ခေါ်တဲ့ကနိရှကဘီယံကြီးရဲ့ပြုတ်ပြန့်ဉာဏ်ရှင်အောင်စီရီတော်တွေကတွေ့ရှိခဲ့တဲ့မြတ်စွာဘုရားရဲ့တရိယာဓာတ်တော်ဆွေတွေဟာအင်္ဂလိပ်ဆိုရလည်းချက်1930ခုနှစ်မှာတော့မြန်မာပြည်ကိုရောက်ရှိလို့လာခဲ့ပါတော့တယ်။အကြောင်းကတော့မြန်မာဘီရင်ခန်စာတာကောင်ဟွက်ရဲ့ကုညီထောက်ခံပေးမှုနဲ့အိန္ဒိယပြည်ဘီရင်ခန်ချုပ်လမင်တို့ကမြန်မာနိုင်ငံမှာရှိတဲ့မန္တလေးတောင်ကိုပင်ဆောင်ဖို့ခွင့်ပြုချက်ရယူပေးခဲ့တာပါမြန်မာပြည်ရဲ့ကိုယ်စားလှယ်တော်ဖြစ်ကြတဲ့တားတော်ပြည်မနာမျိုးစားမင်းသားကြီးမင်းတိုင်မင်းအမတ်ဦးပါသူကျောက်ဆောင်ဝန်မစ္စတာတော်စိန်ကိုမဟာမုဒိဗန္နာဒိန်ဖြစ်တဲ့တမာရီမြို့ဝန်ဦးပေမြူနစ်ပယ်လူကြီးဖြစ်တဲ့တမာရီမြို့ဝန်ရွှေပြည်မောင်မောင်ကလေးတို့ကကလကတားကြီးတာရောက်ပြဆောင်ပေးခဲ့ကြပါတယ်။22ရက်3လ1930ခုနှစ်မှာတော့ဒတ်တော်အေအားရန်ကုန်ရောက်ရှိလာပြီးရန်ကုန်မှာ9ရက်တိုင်တိုင်အပူဇော်ခံခဲ့ပါတယ်။အဲဒီနောက်မန္တလေးမြို့ကိုရောက်ရှိပြီးတောင်စီထွတ်မဟီရဲ့ကျင်းမြင့်မီဖျားကြီးရဲ့အိမ်တော်ဝင်မှာတဆောင်းတော်နဲ့ခိတ္တထားရှိပြီးတော့မဟာမုဏိကန္နာကုရီတိုက်တွင်မှထဲတွင်ပူဇော်ခဲ့ပါတယ်။ယတိတိဥခန္ဒီကဓာတ်တော်တွေကိုခန်းခန်းနာနာပိဆောင်လို့မဟာမုဒိဖျာကဏ္ဍဂိုရီတိုင်မှာချက်တွင်ပူဇော်ချခဲ့ပါတယ်။ဂျီလိုမြတ်စွာဘုရားရဲ့ဗျာဒိတ်တော်ရာကနိရှကမင်းကြီးရဲ့ခြောက်ပနာထားတဲ့ဓာတ်တော်တွေကိုအလယ်တကူရယူပူဇော်နိုင်ခဲ့တာကလည်းယတိတိဥခန္ဒီရဲ့ထူးခြားတဲ့ချက်ပဲဖြစ်ပါတယ်။ဒါပေမဲ့ယတိတိရှိစဉ်ကာလမှာပဲမတ္တမတုလူသူစုရဲ့ဌာပနာဖောက်သွင်းမှုကြီးဖြစ်လာခဲ့ပါတယ်။ကံကောင်းစွာပဲဓာတ်တော်တွေကပါမသွားပဲလူတန်းထားကြတဲ့ကြောင်းမြတ်နာအချို့သာပါသားခဲ့ပါတယ်။အဲဒါကြောင့်ယတိကြီးလည်းငခုနေရာမှာထတ်တော်ရီကိုမထားနိုင်တော့ပဲဓာတ်တော်ပြားတိုင်းမှာပြောင်းရွှေ့ထားကြည့်တဲ့လုံကြုံစာထိမ့်သိမ်းထားပါတော့တယ်။အခုခေါမှာတော့နှစ်စဉ်တဘိုရင်းလပြည့်တောင်တော်ဝင်းအချိန်မှသာအဲ့ခံမန္တတွင်မှာ၃ရက်တိုင်တိုင်းအပူဇော်ခံထားရှိပါတယ်လို့သိကြရပါတယ်။ဆက်လက်ပြီးဓာတ်တော်ရီရဲ့မူလဖျားတကာကနိရှကမင်းကြီးရဲ့စီဒီရောကြီးကဘာကြောင့်ပျက်စီးသွားခဲ့ရလဲဆိုတာလည်းစိတ်ဝင်စားဖို့ကောင်းလွန်ပါတယ်။ညံတော်ဘီလီရကနေ900ထိမြင့်ခဲ့ပြီးရွှေကြီးအစ်စ်တွေနဲ့ကြီးကျယ်ခမ်းနားသာဆံပယ်ခဲ့တဲ့ကနိစ္စကဘီယံကြီးရဲ့စီဒီရောကြီးဟာအခုဆိုရင်တော့အုပ်ဖုံမျှတကြန့်ရှိနေပါတော့တယ်။ကျောက်ဆောင်ဝင်မစ္စတာမာရှယ်တင်တွင်နဲ့စာနန်းနေမှာတော့ဒီလိုပြောခဲ့ပါသေးတယ်။စီဒီရောကြီးပျက်စီးရတဲ့အကြောင်းအရာတွေကရာဇဝင်ဟောင်းတွေပေးစာရင်မှမပါရှိပေမယ့်တိမ်မြုံရရှိတဲ့ဒီစီတူကြီးနဲ့တကွအခြားအခြားသောမြို့တွင်းမှာထင်ရှားတဲ့ဗုဒ္ဓဘာသာဆိုင်ရာဇီဒီပဒူရီများစွာရှိခဲ့ပါတယ်။ကနိစကဘီရင်ကယခင်ကအရှောင်းဘာသာကိုကိုယ်ွယ်သူဖြစ်ပြီးစစ်နိုင်ဘီရင်အဖြစ်မဟာဘိများစွာရရှိခဲ့သူဖြစ်ပါတယ်။ဒါပေမဲ့မြတ်စွာဘုရားရဲ့တာနာကိုယုံကြည်ကိုးကွယ်တဲ့အချိန်ကစလို့တာနာရင်းအဆောက်အုံတွေဇီဒီပဒူရီပေါ်မြတ်လာခြင်းကိုယထမေးခဲ့သူတွေရှိကောင်းရှိနိုင်ပါတယ်။ကေဇနီမြို့စားဖြစ်တဲ့ပတိဘရင်ကတော့အိန္ဒိယမြောက်ပိုင်းအခုခေါင်မှာတော့ပါကစ္စတန်ဖြစ်လို့နေတဲ့နေရာကိုရှင်နေဝင်ရောက်တိုက်ခတ်ဖျက်ဆီးခဲ့ရကဖျက်ဆီးရတယ်လို့ယူဆကြကြောင်းရေးသားပြောကြားခဲ့ပါတယ်။အဲ့လိုဖျက်ဆီးခဲ့ကြအောင်မှာအီဇီဒီတော်ကြီးပါမပါတော့တေချာတတ်မပြောနိုင်ပါမလဲ။နောက်ခေတ်နောက်ပိုင်းစာရင်းဒီမှာတော့ဇီဒီတော်ကြီးအကြောင်းအရာတွေကမပါရှိတော့ကြောင်းပြောပြခဲ့ပါတယ်။ပရိသတ်ကြီးရှင်နောက်ထပ်စဉ်းစားစရာအကြောင်းအရာတစ်ခုရှိပါသေးတယ်။အဲဒီခေတ်ခါကအဆိုပါစစ်နိုင်ခဲ့တဲ့ပတိဘရင်ကနန္ဒဆခရင်းနဲ့998ခုနှစ်နဲ့တာဒနာနှစ်1542ခုနှစ်လောက်မှာပဲတက္ကသိုလ်မြို့ကြီးနဲ့နှစ်မိုင်လောက်ပဲကွာတဲ့ဒိဋ္ဌဘောင်မကဆရာကြီးတို့ရဲ့ကျောင်းတော်ယာရီနဲ့အနီးအနားဂန္ဓိယာလို့ခေါ်တဲ့ဇီဒီတို့ရာကျောက်သားနဲ့ပြုလုပ်ထားတဲ့ကျောင်းတော်ယာကြီးရှိနေခဲ့ပါတယ်။ကျောင်းပေါ်မှာယဟန္တာ900ဆုံးဆောင်နေတဲ့အချိန်မှာပတိဘရင်တက်တွေကအလုံးရင်နဲ့ဝုံးရံခဲ့ပြီးရေနံစီလောင်ပြီးမိရှုတက်ဖြတ်ခဲ့တဲ့ဖြစ်ရစီကိုပရိသတ်ကြီးကြားဖူးမယ်ချင်ပါတယ်။အဲဒီတော့ကြောင့်အဲဒီထေသာမှာရှိတဲ့ယန္နာကြီးရင်နဲ့ဘုန်းတော်တက္ကသိုလ်တော်တွေနဲ့ဇီဒီပထိုးတွေကထိုအချိန်ကစလို့အပီးတိုင်းပြောက်ွယ်ခဲ့ရတာအခုထိတိုင်ပဲဖြစ်နေပါတော့တယ်။
အခုခါမှာတော့အဆိုပါမျိုးလေးမှာရှင်အောင်အမွေနဲ့များစွာတို့ဟာမပြုတ်ပြင်ချတဲ့စီဒီပြုတ်ပြတ်ကြီးချောင်းတော်ရအပြုတ်ပြတ်တွေဖြစ်လို့နေပြီးအရှုတော်သူတွေကတော့အိမ်ဖြစ်ပြုတ်လုံနေထိုင်နေကြပါတယ်အရှုကတော့သူတို့ရဲ့အိုးဖုတ်တဲ့အိုးဖို့တွေဖြစ်နေအသုံးပြုနေပါတော့တယ်ပရိသတ်ကြီးရှင်ကူချန်အင်ပါယာတည်ထောင်ခဲ့တဲ့ကနိချက်ကဘီယင်ကြီးရဲ့စီဒီတော်ကြီးကတော့အခုခါမှာနှစ်ပေါင်း2000ကျော်တက်တန်းရှိတဲ့စီဒီဖြစ်လို့နေပါပြီဒီစီဒီရဲ့အမည်ကတော့မန်ကီယာလာလို့ခေါ်ပြီးပါကစ္စတန်နိုင်ငံရဲ့မြို့တော်အစ္စလာမဘတ်ရဲ့အရှေ့တောင်ဘက်36ကီလိုမီတာအကွာက Grand Trunk လမ်းမကြီးပေါ်မှာတည်ရှိနေပါတယ်။ပါကစ္စတန်ကပန်ချက်နယ်ထဲမှာရှိပြီးအနီးမှာရှိတဲ့မန်ကီယာလာရောက်ဆွဲပြူပြီးတော့စီဒီရဲ့နာမည်ကိုလည်းအဲ့ဒီအတိုင်းပဲခေါ်ဝေါ်ခဲ့ကြတာဖြစ်ပါတယ်။ဒီစီဒီရောကြီးကတော့ပါကစ္စတန်အာဖဂန်နစ္စတန်တို့မှာဗုဒ္ဓဘာသာထွန်းကဲခဲ့တဲ့အချိန်ခန္ဓာအချိန်ကတည်ထားခဲ့တယ်လို့လည်းဆိုကြပါတယ်။ဇေဒီတော်နဲ့ပတ်သက်ပြီးအစဉ်ဆက်ပြောဆိုခဲ့ကြတဲ့ရာဇဝင်တစ်ခုလည်းရှိပါသေးတယ်။အဲဒီရာဇဝင်ကတော့မြတ်စွာဘုရားတခုတော့ဘဝမှာတော့ဆတ်ဝါဆိုတဲ့မင်းသားဖြစ်ခဲ့ပါတယ်။ဒီဇေဒီတော်ကြီးတည်ရှိတဲ့နေရာမှာပဲစာလုံးနဲ့ကြောင်းကောင်ပေါင်း9ကောင်အတွက်မိမိရဲ့ခန္ဓာကိုဆွံ့လွတ်လူတန်းခဲ့ပြီးပါရမီဖြည့်ဆည်းခဲ့တဲ့နေရာလည်းဖြစ်ပါတယ်။အေဒီ128ခုနှစ်နဲ့158ခုနှစ်ကာလအတွင်းမှာဆိုးဆန့်ခဲ့တဲ့ကူရှန်အင်ပါယာကိုတည်ထောင်ခဲ့သူကနိရှကဘယင်ကြီးကဇေဒီကိုတည်ခဲ့တာဖြစ်ပါတယ်။အလိုတည်ခဲ့တဲ့အချိန်မှာမြတ်စွာဘုရားရဲ့တူရဒတော်တွေကိုမိတို့မိဘုံရရှိခဲ့ဆိုတဲ့တမိုင်းထောက်ထားတော့မရှိခဲ့ပါဘူး။အရှုကလည်းတရားမင်းဆက်တဲ့တူရဒတော်တွေကိုထဲရင်းပူဇော်ခဲ့တယ်လို့လည်းယုံကြည်ကြပြီးအရှုကတော့ဤဇေဒီတော်ကြီးရဲ့ဒတော်တွေဟာမောရီယာအင်ပါယာရဲ့ဘုရင်အာတောကမင်းကြီးရရှိခဲ့တဲ့ဓာတ်တော်ရင်းလို့လည်းယူဆကြပါတယ်။အာတောကမင်းကြီးကဗုဒ္ဓဘာသာထွန်းကားစီဖို့ BC 261ခုနှစ်ကမြတ်စွာဘုရားပရိနိဗ္ဗာန်ဆံပြီးနောက်တချို့ရမှာကျင့်ချက်ရေးခဲ့တဲ့ပြားတွေကိုရွှေတုံးမဟုတ်ငွေတစ်တာပေါင်း84ခုနဲ့ခွဲထည့်ခဲ့ပါတယ်။အဲဒီနောက်အဲဒီရွှေငွေတစ်တာ84ခုကိုအိန္ဒိယဘာလိပုတ်ကနေဂန္ဓာအတိုင်းတောင်လျှောက်ကိုမတူညီတဲ့နေရာ84ခုမှာထားပနာပြီးဇေဒီတည်ခဲ့ရဲ့လို့လည်းအဆိုရှိပါတယ်။နှစ်ရာစုပေါင်းများစွာပျောက်ကွယ်နေတဲ့ဒီစီဒီကိုပြန်လည်ချောက်ဖွေတွေ့ရှိခဲ့တဲ့သူကတော့အာဖဂန်နစ္စတန်ဆီလို့ခံခဲ့ရတဲ့ဗီဒီချာအထောက်တော်သူဖြစ်ပါတယ်။သူဟာတမိုင်းပညာရှင်တယောက်လည်းဖြစ်ပြီးတောင်ပူဇော်ပုံဖြစ်ကခြုံနေဖုံးလန်းနေတဲ့ဒီစီဒီကို1800ခုနှစ်မှာပြန်လည်ချောက်ဖွေတွေ့ရှိခဲ့တာပါ။စီဒီရဲ့ခြာပနာပစ္စည်းတွေကတော့ဣတလီစစ်သားကုန်တယ်နဲ့သုတေသနပညာရှင်တဦးဖြစ်သူတို့က1830မှာချောက်ဖွေတွေ့ရှိခဲ့ပါတယ်။အဲဒီရရဲ့ပစ္စည်းတွေကတော့ဗီတီရှာတို့အိန္ဒိယနယ်ချဲစင်ကာလမှာပျောက်ကွယ်သွားခဲ့ပြီးအခုအခါမှာတော့အရှုတော်ပစ္စည်းရာဗီတီရှာပြတဲ့ကိုရောက်ရှိလို့နေခဲ့ပါပြီ။အဲဒီနောက်ဇေဒီကြီးကိုလည်း1892ခုနှစ်တည်းကထပ်မံပြင်ဆင်ခြင်းမရှိတော့ပါဘူး။ပရိသတ်ကြီးရှင်ဤဇေဒီကြီးကိုတားရောက်ဖူးမြော်ခြင်းနဲ့ဆိုရင်တော့မန်ကီယာလာရွာကိုရာဝန်ပင်တီမြို့မှာလည်းတားရောက်နိုင်ပြီးသားမယ်ဆိုရင်တော့ကာရရှိပတ်ရှဝရထားလိုင်းကိုစီးပြီးတော့မန်ကီယာလာဘူတာမှာဆင်းရမှာဖြစ်တယ်လို့ရေးသားကြပါတယ်။ကျမတို့မစ်ဂျယ်လာဆန်နေကဒီလိုဘုံတူတရဆရာအကြောင်းလေးတွေကိုအပတ်စဉ်ဝေမျှပေးသားမှာဖြစ်တဲ့အတွက် Like and Subscribe Like and Follow လေးလုပ်ပြီးအပေးသားပါအောင်ရှင်။ပရိသတ်ကြီးရဲ့တွေ့ကြုံလေးတွေကိုလည်းခွန်မန်းမှာပြပြပေးသားပါအောင်ရှင်။ကျေးဇူးများကြီးတင်ပါတယ်။